နဲ့အစောကြီးထားလို့ပန်းတွေကောင်အစေးပန်းလေးနဲ့လမ်းပေါ်ရှောက်အမေစေကံပြဖို့ပတ်စံစူရမယ်အပန်းရောက်ကောင်းတို့အတွက်စူတောင်းကောင်းငင်းမောင်းစားပြီးစေတွေရောက်အဖေအားစေလေးများစေတွေကောင်အဖေကြိုက်တဲ့ချေအိုးလေးဝဲချွေးဖို့ပွဲအပန်းရောက်ကောင်းဖို့အတွက်စူတောင်းကဘာကြီးထဲမှာရာရာတိုင်းချိုးတက်ချပါစေဒီမိပွဲဟောင်းကြီးတော့ခဏချမ်းစေခြင်းပါတယ်အဖေနဲ့မေလိုစနာပြေရတဲ့ချိန်အမန်နွေကိုခဏမျိုးသိထားတယ်ခမီးပွင့်ကြီးရဲ့နီလာယောအခုထင်စေဥမပေါသေးလို့အမီးပွင့်ပြဲရင်ပို့ပြီးရောင်းကောင်းလုံးနဲ့ကျွန်တော်ဟာဖတ်တာကြည့်တဲ့ပန်းတဲ့လူအမီးပွင့်ကြီးဟာကျွန်တော်သင်တယ်လို့ဟောင်းကားများပေးရင်ပျော်လို့မစောအမီးစိမ့်ပြချိန်ခဏပဲသတ်မှတ်ပေးကွယ်ကျွန်တော်ဟာတစ်ဖက်ထဲကြည့်တဲ့ပန်းတဲ့လူကျွန်တော်ညီတယောက်မိုးဟင်းငါစားဖို့သုံးရာလောက်ချင်အစာများများတက်ဖို့ကြောင်းကိုသွားတော့ပွဲအမမင်းငါငါတက်ဖို့တန်နေကဘာကြီးထဲမှာရာရာတိုင်းထူတက်ချပါစေဒီမီပွင့်ဟောင်းကြီးတော့ခဏချမ်းစေခြင်းပါလေအဖေနဲ့လို့စနာပြေရတဲ့ချိန်အမှန်တွေကိုခဏမျိုးသိထားတယ်ဟောင်းမေးပွင့်ကြီးရဲ့နီလာယောအခုတည်းစေဥမပေါသေးလို့မေးပွင့်ပြည့်ရင်ပို့ပြီးရောင်းကောင်းလုံးနဲ့ကျွန်တော်ဟာအတားချီတဲ့ပန်းတဲ့တို့အမေပွင့်ကြီးဟာကျွန်တော်သင်တယ်လို့ဟောကားများပေးရင်ပျော်လို့မစောအမေစိမ့်ပြချိန်ခဏပဲသတ်မှတ်ပေးကွယ်ကျွန်တော်ဟာတစ်ဖက်ထဲချီတဲ့ပန်းတဲ့တို့ကျွန်တော်ဟာအတားချီတဲ့ပန်းတဲ့You